locomotion in fog. Fog ဆိုတာကဖားဖားရဲ့ locomotion ရေရှားသွားလာမှုအကြောင်း the fog powerful highlands the fog fog ဆိုတာကဖားဖားရဲ့ powerful အားကောင်းတဲ့ highlands ဆိုတာနောက်ခြေအစုံဖားရဲ့နောက်ခြေသည်အားကောင်းတယ်အဲ့တော့ဖားရဲ့အားကောင်းလာတဲ့နောက်ခြေအစုံသည် are abducted သင့်တော်တယ်အဲ့တော့ဖားရဲ့နောက်ခြေကတဲ့ boat swimming and living swimming ဆိုတာကရေကူးဖို့အတွက် living ဆိုတာကခုန်ထွက်ဖို့အတွက်ဒါဆိုရင်ဖားတွေသည်နောက်ခြေကိုသုံးပြီးတော့ရေလဲကူးနိုင်တယ်ခုန်လဲခုန်လွှားနိုင်တယ်နှစ်ခုစလုံးသုံးလို့ရတယ်ဒါနောက်ခြေကပို့ပြီးတော့အားကောင်းတယ်ဆိုတဲ့အကြောင်း The strong agents are muscles extensor muscles လို့ခေါ်တဲ့စန့်နိုင်တဲ့ကြက်သားတွေကတဲ့အားကောင်းတယ်ဘယ်မှာရှိရလဲဆိုရင် all the things သင်းဆိုတာကပေါင်ကိုပြောတာဖားရဲ့ပေါင်မှာရှိတော့ဒီစန့်နိုင်တဲ့ muscles တွေကအားကောင်းနေတယ်ဒါကြောင့်မို့လို့ဖားရဲ့ပေါင်မှာရှိတဲ့ extensor muscles တွေကို contract ကျုံလိုက်တဲ့အခါမှာเนาะစံထော်ကိုညှစ်လိုက်တဲ့အခါမှာ extend the leg ခြေထောက်တွေကိုဆွဲထုတ်လိုက်ပြီးတော့ thrusting the foot against the ground or against the water ရေကြီးကနေဖြစ်စေဒါမှမဟုတ်ရေရနေဖြစ်စေသူကခုံဖို့အတွက်တွန်းကန်ပေးလိုက်တယ် the threat is transmitted အဲ့ဒီတွန်းအားက it transmitted ကူးပြောင်းသွားတယ် through the body of the fort ဖားရဲ့ခန္ဓာကိုယ်ကနေပြီးတော့ဘယ်ထိအောင်ရောက်သွားလဲဆိုရင် by the public garden public garden ဆိုတာကပေါင်ညက်ရိုးကိုပြောတာပါပေါင်ညက်ရိုးကနေပြီးတော့ and the spine ကြောရိုးထိတောင်ကူးပြောင်းသွားတယ် so that ဒါကြောင့်မို့လို့ the whole animal ဒီဖားတစ်ကောင်လုံးက is put forward နောက်တစ်ညာကိုအထက်ကိုခုံဖို့အတွက်အဆင်သင့်ဖြစ်သွားတယ် forest muscle လို့ခေါ်တယ်ဒီကွေးနိုင်တဲ့ flexor muscle တွေဒီ flexor muscle of the thing ပေါင်ရဲ့ကွေးနိုင်တဲ့ flexor muscle တွေကိုညှစ်လိုက်တဲ့အခါမှာဖားကနောက်တစ်ချိန်ထပ်ခုံဖို့အတွက်ကိုခြေောက်ကိုကွေးပြီးသားအဆင်သင့်ဖြစ်သွားတယ်ဒါဆိုရင်မဖားရဲ့ခြေောက်ကလေးကိုကြည့်အောင်ပုံရှင်းမယ်ဒါဆိုရင်ဖားရဲ့နောက်ခြေတော့နောက်ခြေတော့ဒီဖားမှာရှိတဲ့နောက်ခြေတော့ဒီအလွန်ကိုပဲအားကောင်းတယ်အဲ့ဒီအားကောင်းတဲ့မာဆယ်မှာသူ့မှာမာဆယ်နှစ်ခုရှိတယ်အဓိကက extensor muscle ရယ် flexor muscle ရယ်လို့ရှိတယ် extensor muscle ကစန့်နိုင်တဲ့ကြက်သား flexor muscle ကကြတော့ဒါကျုံနိုင်တဲ့ကွေးနိုင်တဲ့ကွေးနိုင်တဲ့ဒါကြက်သားပေါ့နော်ပေါင်ရဲ့ကြက်သားကိုသုံးပြီးတော့သူကဒီအောက်ခံမြေပြင်ကိုနဲ့တွန်းကန်သွားတယ်တွန်းကန်ပြီးတော့သူကရှေ့ကိုရောက်သွားတယ်အဲ့ဒီခုန်လိုက်တဲ့တွန်းကန်လိုက်တဲ့အားကဘလောက်တောင်ပြင်းလဲဆိုရင်တင်မဆောင်ရိုးကနေပြီးတော့ကြောရိုးထိတောင်မှအားတက်ရတဲ့ကြောင့်ဖားတစ်ကောင်လုံးကိုရှေ့ကိုခုန်ထက်သွားစေနိုင်တယ်အဲ့တော့ figure ကကြတော့ real life prepare effort in swimming and living ဖားတကောင်ရဲ့เนาะဒီဟာရေကူးဖို့အတွက်ဒါမှမဟုတ်ခုန်ဖို့အတွက်ဖားတကောင်ရဲ့ခြေထောက်တွေကိုပုံစံတွေပြထားတာပါ locomotion in bath ငှက်တကောင်ရွေရှားခြင်းအဲ့တော့ငှက်တကောင်က muscle ငှက်တွေမှာဆိုရင်သူတို့မှာမတူညီတဲ့ muscle 185ခုတောင်ရှိတယ်ဟုတ်ပြီနော် most bar ငှက်အများစုမှာ have approximately 175 different muscle အဲ့တော့ငှက်အများစုမှာဆိုရင်မတူညီသော muscle 185စုံလောက်ရှိတယ် mainly အဓိကအဖြစ်အဲ့ဒီ muscle တွေရဲ့တောင်ဝကဘာလုပ်တာလဲဆိုရင် controlling ထိန်းချုပ်တာပါပဲဘာတွေလို့လဲဆိုရင် the wing တောင်ပံနေ skin အရေပြားတွေနဲ့နောက်တစ်ခု leg ခြေထောက်တွေကိုငှက်တကောင်ရဲ့အရေပြားတွေတောင်ပံတွေခြေထောက်တွေကိုထိန်းချုပ်ဖို့အတွက်ဆိုရင်ငှက်တကောင်မှာဆိုရင် muscle ပေါင်း185ခုလောက်ရှိတယ်။ During flight a bat ငှက်တကောင်ပြန်တန်းနေစဉ်အတွက်အတွက်မှာ its wings ၎င်းရဲ့တောင်ပံတွေက it we explore အားပြပြလေးနဲ့ astral ဆိုတာရိုက်ခတ်ရုံပဲ။ငှက်တကောင်ကမိုးပေါ်မှာပြန်နေပြီဆိုရင်သူကအဲ့ဒီသူ့ရဲ့တောင်ပံကိုအားလေးနည်းနည်းလေးသုံးပြီးတော့ပဲသုံးယုံနေလို့သူကဆက်တိုက်ပြီးပြန်တန်းနိုင်တယ်။ဒါပေမဲ့မြေပြင်ကနေပြီးတော့လေထဲကိုပြန်တန်းဖို့အတွက်ဆိုရင်တော့ stop down stop အားပြင်းပြင်းနဲ့ခတ်လိုက်မှသာလျင်သူ့ရဲ့တောင်ပံတွေက lift ဖြစ်ပြီးတော့ fly in the air လေထဲကိုပြန်တန်းနိုင်တယ်။အဲငှက်တကောင်ကမြေကြီးပေါ်ကနေပဲဖြစ်ဖြစ်တောင်မို့လဲဂိုင်းပေါ်ကနေဖြစ်ဖြစ်တနည်းအားနေပြီးတော့စပြီးပြန်တန်းဖို့အတွက်ဆိုရင်သူ့ရဲ့တောင်ပံကို stop down stop ပြင်းထန်စွာတစ်ချက်နှစ်ချက်လောက်ကိုခတ်ကြတယ်ဒါမှအဲ့လိုမျိုးဒါစပြီးထွက်တဲ့အချိန်ဒီလေထဲမှာပြန်တန်းနေတဲ့ during flight လုပ်နေတဲ့အချိန်မှာကြတော့ဒီငှက်ရတဲ့ဒီဝင်းတွေကနော်တောင်ပံတွေကကြတော့အားသုံးစရာမလိုဘူး we extra လောက်နေလို့ရတယ်အထက်ကိုအားမဆိုင်ပဲနဲ့ရိုက်ခတ်တဲ့ယုံနဲ့သူကအမြင့်မှာပြန်တန်းနိုင်တယ် they antagonistic muscle အဲ့တော့သူ့မှာ life phase ဆန့်ကျင်ဆုံးတွဲတွေရှိတယ်ငါတကောင်ရဲ့ life phase ဆန့်ကျင်ဇုံတွဲအတွဲကတော့ဘာနဲ့ဘာနဲ့လဲဆိုရင် petrol ရဲ့နောက်ဒါကကြတော့ supricoral cornidius SUPI ကိုတစ်ဖြက်ဖြက်မယ် supricoral cornidius COR ကို coral cornidius ဒါဆိုရင်ငါတကောင်မှာရှိတဲ့ antagonistic လို့ခေါ်တဲ့ life phase ဆန့်ကျင်ဇုံတွဲကတော့ဘာနဲ့ဘာလဲဆိုရင် petrol ဆိုတာကရင်အုပ်ကြက်သားငါတကောင်ရဲ့ရင်ဘက်မှာရှိတဲ့ရင်အုပ်ကြက်သားရဲ့နောက်တစ်ခု supercoral cornidius လို့ခေါ်တဲ့ရင်ပုံအပေါ်ပါကြက်သား
Supra-Korea Craziness. Adi nakuwa so shin, found a major flex maase. Nga da gaon bian dan po adres so yin adi ga lo ade nga da gaon yin adi ga yeji de maase ga lo nakuwa shi de. Aalong wang shi de maase ya tiya kona sa na nga zong shi de. Adi mama, nga da gaon bian dan po adres adi ga di tiya kona sa nga maase de go kwe lai te ka ma adi ga yeji de maase ya napa yin to la de. Patri ya lo kore, jin on cha ta ye, Supra-Korea Craziness lo kore. Daga jin apo bai ma shi de cha ta ye so bi naku shi la de. Adi maase na pa yin long di, attached to the breastbone, span stanen. Stanen lo kore, jin yo yo ne dwe sa ta la pi pa de. Alo, patri ye, maase ya ba lo bi de. Patri ye maase go nye la yin. Di, nga ye dao man di ya cha do, humeral bones no. Di, patri ye maase lo jin o cha ta wo. ညလိုက်တဲ့အခါမှာငှက်ရေဟိုမာရက်ဘုံဆိုဟိုမာရက်ဘုံဆိုလမောင်းရင်ပြောတာလမောင်းမှာရှိတဲ့အယိုးကိုဒေါင်းစတော့အောက်ကိုဆွဲကြတယ်စူပါကိုရီးယားဆိုရဲဒီရှင်အပေါ်ပိုင်းချက်သားကိုညှက်လိုက်တဲ့အခါကျတော့တောင်းမန်တွေကိုအက်စတော့အပေါ်ကိုညှက်တင်စေပြီးတော့ပရိုဗိုက်ဒင်းလစ်ဆိုတာသူ့ကိုမတင်ပြီးအထက်ကိုမတင်ပြီးတယ်လို့ပြောတာပါအင်းအဒီရှင်းဒါပြင် ဆာကူလာမူမန့်စ်အော့သဝင်းငါတကောင်ကပြန်တန်းနေစမှာသူ့ရဲ့တောင်းမန်တွေကိုဆာကူလာမူမန့်စ်လို့ခေါ်တဲ့စက်ဝိုင်းပုံစံလှည့်ပတ်လိုက်တဲ့အခါမှာဖော်ဝါဒ်ဒန်ဘက်ဝါရှေတိုးနောက်ငင်ပြုတ်လုပ်ကြတယ်ဇူရင်းအစ်ဒေါင်းစတောတောင်းမန်တွေကိုရိုက်နေစမှာပရိုဗိုက်ဒရက်ဒီဂျင်ဘက်အုံကနေပြီးတော့เนาะရှင်အုံကနေပြီးတော့ဖြည့်ဆည်းပေးရတယ်ဘာကိုဖြည့်ဆည်းပေးလဲမူဒ်ဒ်ဘက်ဖော်
ရှေတော့နောင်ငင်ပြုတ်ခြင်းအပြင်ခနာကိုယ့်ရဲ့အရှိဘက်ကိုလေယူတဲ့ကိုတွန်းပို့ခြင်းတွေတူသည်ငါကပြန်တန်းတယ်ဒါကငါတကောင်ရဲ့ပြန်တန်းမှုဒါငါတရဲ့အရိုးတွေကိုပြထားတာပါလိုကိုမိုရှင်ဟျူမန်ဟျူမန်ဆိုတာကလူသားလူသားတွေရဲ့လိုကိုမိုရှင်ရွေ့ရှားသားလာမှု ရစာအပေါင်း650စကယ်လီတန်မာဆယ်အင်ဒဟျူမန်ဘော်ဒီလူသားတွေရဲ့ခန္ဓာကိုယ်မှာဆိုရင်အယိုးညံပေါင်း650ပဲနှစ်ခုရှိတယ်ဆိုရင်650စေတောင်ရှိတယ်လူသားတွေရဲ့ခန္ဓာကိုယ်မှာအယိုး650ပေါင်း650စေရှိတယ်အဲ့ဒီ650အများစုကိုမာဆယ်အများစုကအန်တီဂိုနက်စတစ်ဖယ်လိုက်ဖက်နောက်ဆန့်ကျင်ဆုံတွဲတွေဖြစ်ကြတယ်အဲ့တော့လူသားတယောက်လိုကိုမိုရှင်တွေမူးမန့်တွေလုပ်ဖို့အတွက်ဆိုလိုက်ဖက်ဆန့်ကျင်
ကျွန်တော်တို့ရဲ့ဆောင်ရွက်ချက်တွေခဲရီယောဆောင်ရွက်ရတယ်မန်နီတိုင်းဆိုမူမန့်ဘလို့ခေါ်တယ်ဒီလှုပ်ရှားမှုအမျိုးစုံကိုတို့ကဆောင်ရွက်ပြရတယ်ဒါဆိုရင်လှုပ်ရှားမှုမျိုးစုံကတော့အောက်ပါတိုင်းခွဲလိုက်တယ်ဖလက်ဆင်းနဲ့အက်စတန်ရှင်ဖလက်ဆင်းဆိုတာကကွေးချင်းအက်စတန်ရှင်ဆိုတာကစန့်ထုတ်ချင်းအဲ့တော့ကွေးချင်းစန့်ထုတ်ချင်းမှာအဓိကအနေနဲ့1ဝမ်ပရမီနီယန့်အေဇမန့်ထင်
zone to do Pia Messoshin or Pinset net tricep will be a me. Ari Pinset break a bracy I ne, tricep bracy I ya, Pemashi le so ye, Luria Lamau Mashide, a part air, not Lamau Mashide. Contrating our bicep breaky I. Flesh. Bicep breaky I go, near like Messoy, Pinsets or Nakwazon Jada go, Lamau Tama, near like Messoy, or put there, four and two other, a part air. လက်ပြန်ဒီလက်ပြန်ရိုးကိုကိုးပြီးတော့ညှစ်လိုက်မယ်ဆိုရင်သူကလက်မောင်းကိုအပေါ်ဆွဲယူပေးတယ်။ဘိုင်ဆက်ကိုညှစ်ရင်လက်ပြန်ရိုးကိုသူကညှစ်လိုက်တဲ့အတွက်ကြောင့်လက်မောင်းကိုအပေါ်ကိုဆွဲယူပေးတယ်။ဝမ်းတဲ့ Now, the locomotion, extension, extension,
Another example pairs of muscles. အဲ့တော့ဒီလူတွေရဲ့ရှိတဲ့ကြွက်သားတွေနဲ့ပတ်သက်ပြီးတော့ another example နောက်ထပ် example အတွဲတွဲပြောပြပါဆိုရင် hamstring လို့ခေါ်ရမယ်။နော် hamstring ဆိုတာကပေါင်ရိုးနောက်မှာရှိတဲ့ကြွက်သားပြီးတော့ quadriceps muscle quadriceps muscle ဆိုတာကပေါင်ရိုးရဲ့အရှိတ်ဘက်မှာရှိသောကြွက်သားပေါင်ရိုးနောက်မှာရှိသောကြွက်သားရဲ့ပေါင်ရိုးရဲ့အရှိတ်မှာရှိသောကြွက်သား in the thins of the land ခြေထောက်ရဲ့အထက်ပေါင်ရဲ့ရှေ့မှာရှိတဲ့ကြက်သားရဲ့ပေါင်ရဲ့အနောက်မှာရှိတဲ့ကြက်သားရဲ့ပေါင်ရဲ့ရှေ့မှာရှိတဲ့ကောင်ကိုကြတော့ quadriceps muscle လို့ခေါ်တယ်နော် quadriceps muscle ပေါင်ရဲ့အနောက်မှာရှိတဲ့ muscle ကိုကြတော့ hamstring muscles လို့ခေါ်တယ်တကယ်လို့ hamstring ကို control လုပ်ရင် quadriceps ကိုသူက relax လုပ်ပေးရမယ်ဒါဒီစန့်ခြင်းမဲ့သူကဘယ်သူ့ဘက်မှာသွားပြီးတက်ရောက်တာလဲဆိုရင် knee လို့ခေါ်တဲ့ဒူးဘက်မှာသွားပြီးတော့တက်ရောက်တယ်ဟုတ်ပြီနော် အဲ့တော့ hamstring လုပ်တဲ့ relaxing လုပ်တယ် hamstring နဲ့ quadriceps ကို contracting နဲ့ relaxing ကတစ်လက်စီလုပ်လေးရမယ် အဲ့တော့ left ခြေထောက်ကိုစန့်ခြင်းလဲဆိုရင်ဒူးကိုဘာလုပ်ပေးရမလဲဆို contracting of the quadriceps and relaxing the hamstring muscle အဲ့တော့ဒူးကိုစန့်ခြေထောက်ကိုစန့်ခြင်းဘာလုပ်ကလဲ quadriceps muscle ကိုကြုံပြီးတော့ hamstring muscle ကိုဖြည့်လျော်ပေးရတယ်တစ်လက်စီ လုပ်ပေးနေရမယ်ဒါကြောင့်နောက်ထပ် example ပေးရမယ်ဟာဆိုရင်ပေါင်ရဲ့ရှေ့ရိုးရယ်ပေါင်ရဲ့ကြက်သားနောက်ရိုးရယ်ကိုအိမ်စံမဲ့ပေးရမယ်အဲ့တော့နောက်ကြက်သားကိုညှိရင်ပေါင်ရိုးရဲ့ရှေ့ကိုကြက်သားကဖြည့်ရောတော့ဒူးစစ်နေရာနဲ့ခြေထောက်ကိုကွေးသွားတယ်နောက်ပေါင်ရိုးကိုညှိရင်ဒူးကောင်းကကွေးတယ်တကယ်လို့ဒူးကောင်းမကွေးဘဲခြေထောက်ကိုစန့်ခြင်းလဲဆိုရင်ခြေထောက်ကိုစန့်ခြင်းလဲဆိုရင်ပေါင်ရိုးရဲ့နောက်ကရှိတဲ့ကြ
Marcel အလုံးလုံးနေရဒီ Marcel စက်သားတွေအကုန်လုံးကို Instant ခေါ်ပါတယ် Agnes လို့ခေါ်တယ်နော်လိုက်ဖက်ကြက်သားတွေလို့ခေါ်ပါတယ် and ပြီးတော့ the relations marcel there is the antigonus is เนาะအနာယူဖြေလျှော့နေတဲ့ကြက်သားကိုကြတော့စန့်ကျင်ကြက်သားလို့ခေါ်ပါတယ်ဒါဆိုရင်ဒီဟာက chapter 3 bio ရဲ့ chapter 3 locomotion and movement အကြောင်းပြပါပြီသတ္တဝါတွေအပင်တွေဒီလူသားတွေအကုန်လုံးရေလှုပ်ရှားသွားလာမှုအကြောင်းဖြစ်ပါတယ်